အခုတစ်ခေါက်သင်ခန်းစာတော့ဒါ ROS2 Humble ပေါ့နော် ROS2 Humble ကသူကLDS ဖြစ်တယ်9နှစ်သက်တမ်းရှိတယ် Ubuntu 22နဲ့ lifetime တူတော့ပေါ့သူက Ubuntu Windows Red Hat เนาะ A system တွေပေါ်မှာ run လို့ရတယ်အဲ့တော့ ROS2 ကတော့အရင်တော့သင်ခန်းစာတွေ Foxy နဲ့တော့လုပ်ခဲ့ပေမဲ့သင်ခန်းစာတွေမစုထားတာမို့လို့အခုပြန်ပြီးသင်ခန်းစာတွေအသစ်ပြန်ပြီးတော့လုပ်မယ်အဲ့တော့ Debian ပေါ်မှာပေါ့နော် Ubuntu ပေါ်မှာ installation ဘယ်လိုလုပ်မလဲ installation လုပ်တာတော့ ROS1 လုံးကလုပ်တဲ့အတိုင်းပဲလွယ်တယ် terminal ဖွင့်ပြီးတော့လိုတဲ့ကောင်လေး copy ကူပေါ့နော်သူကတော့ဒါ language နဲ့ပတ်သက်တဲ့ဒါ local set တွေပေါ့နော်အဲ့တော့မြန်တော့လို့set လုပ်မယ်ROS2 ကတော့ ROS1 နဲ့မတူတဲ့နည်းပညာတွေအများကြီးပါလာတာမို့လို့ ROS2 video တွေကိုဒီသင်တန်းသားတွေအတွက်ပြန်ပြီးတော့ record လုပ်ပေးမှာပေါ့နော်အဲ့တော့ဟုတ်ပြီဒါဆိုရင် local ကိုချိန်ပြီးပြီဆိုလို့ရှိရင်တို့အခု installation အတွက်လိုတဲ့ဟာလေးတွေကြည့်မယ်လိုတဲ့ဟာလေးတွေကြည့်မယ်ဆိုတော့အခုတို့ဒါ cache repository မှာတို့ဒီမှာ universe ပြလားမပြလားဆိုတော့သူကဒါကိုစစ်ခိုင်းတာเนาะဒါပြလို့ရှိရင် main repo ရဲ့ setting မှန်တယ်ပေါ့ဟုတ်ပြီပြတယ်အခုဒါဆိုရင်တကယ်မှမပြအောင်ဆိုလို့ရှိရင်ဒါလေးတွေ install လုပ်ရမှာเนาะသူတို့ add ဆိုပြီး universe repository ကိုလောက်မှာရတယ်ကျွန်တော်တို့ပြတယ်ဆိုကိစ္စမရှိဘူးကြော်လိုက်တော့မယ်အဲ့တော့တို့ CUI ကို install လုပ်ထားဖို့လိုမယ် CUI ကကျွန်တော် set ထဲမှာတော့ရှိပြီးသားเนาะဟုတ်ပြီပြီးရင်ဒီ ROS2 ရဲ့ဒီ apt repository ကိုကျွန်တော်တို့ set ထဲကိုထည့်တော့เนาะထည့်မယ်ဆိုတော့ copy နောက်ထည့်ပြီးရင်ဒါဆိုရင် gpg keyနော် repository key ထည့်တယ် repository ထည့်တော့เนาะပြီးလို့ရှိရင်တော့ရပြီ sudo apt update ဆိုရအောင် apt update update နဲ့မကြည့်နဲ့တင် upgrade ပါလုပ်လိုက်အောင်ရသေးတယ်เนาะ system တစ်ခါမှ upgrade မလုပ်ရသေးဆို upgrade ပါလုပ်လိုက် terminal တီးနေတော့ okay upgrade ပါလုပ်လိုက်ရပြီเนาะအဲ့တော့ပြီးရင် ROS2 Humble ကို install လုပ်လို့ရပြီเนาะ ROS2 Humble ကအခုကသူကဒီမှာပြတာတော့ Humble desktop နဲ့ Humble base ပေါ့နော် Humble base ဒီသူဒီ graphical user face မပါဘူးပေါ့နော်အဲ့တော့ remove computer robot computer တွေGUI မပါတဲ့ computer တွေမှာသုံးပေါ့နော် processing power နေတဲ့ကောင်တွေမှာသုံးအော်ဒီကောင်ကတော့ desktop နဲ့ကျွန်တော်တို့ 2D 3D simulation software တွေပါတဲ့ကောင်ပေါ့နော်ဒါ desktop ပေါ့အဲကောင် install လုပ်လို့ရမယ်ဟုတ်ပြီဒါဆို upgrade လုပ်ပြီးဆိုရင်တော့ဒီမှာ desktop ကို install လုပ်တော့မှာပေါ့နော်အဲ့တော့ desktop install လုပ်မယ်ဆိုတော့ desktop ဒါပေမဲ့ဒီက desktop ပဲကျွန်တော် desktop full ရှိလာမယ်နော်full ရှိနော်desktop full ကတော့ပို့ပြီးတော့အကုန်ပါမဲ့ကောင်ပေါ့နော်ဒီမှာသူပြတာတော့ desktop နှမျိုးပဲပြလာတယ်နော်အတူစီမှာတော့အစုံတကအစုံဆုံးပါလိမ့်မယ်အကောင်ကို installation လုပ်နိုင်ဝက်တော့ကြာနိုင်တယ်okay ခုဆိုရင်ဒါ installation ပြီးပြီပေါ့နော် installation ပြီးတော့ဘာကြံသေးလဲဆိုတော့ environment variable ကို set as လုပ်နော်အဲ့တော့ ROS install လုပ်ထားတဲ့ opt ထဲက ROS ထဲမှာ Humble ဆွဲကောင်ရှိတယ်နော်အဲ့ကောင်ကိုသူ batch rc ထဲမှာတွားကြည့်ရမယ်အဲ့ဒါမှ ATM package တွေကိုသူကမြင်ရအောင်ပေါ့နော်ဒီမှာဆိုရင်ရှိတာက film.bshrc ပေါ့နော်ရှိနော်အဲ့ဆိုဒီမှာ source ရေးထားပြီးသားเนาะအဲ့ဒါဆိုရင်အခု install လုပ်လိုက်တဲ့ ROS2 package ကိုဒီ terminal ကလှမ်းပြီးတော့မြင်နိုင်လိမ့်မယ်เนาะဒီတိုင်းသွားလို့ရတယ်ဟုတ်ပြီပြီးလို့ရှိရင်နောက်တစ်ဆက်ထဲကသူက ROS မှာ domain အုပ်စုတွေရှိတယ်เนาะဒီဘက်ဆက်မှာလည်း computer တစ်လုံးမှာ robot operating system 2 သုံးထားတယ်နောက် system မှာလည်း2သုံးထားတယ်ဆိုရင် domain တွေမတူအောင်နံပါတ်ချပေးတာလည်း default domain တော့0ပေါ့เนาะအဲ့တော့ batch rc file မှာဒီစာလေးလေးရေးပါ domain ROS domain id 0ပေါ့နော်နောက်ကမှ12လုံးရှိရင်တော့နောက်12လုံးမှာ1လို့ရေးပေါ့နော်ဒါမှ communication ချိန်တာ
communication ချိန်တာအဆင်ပြေမှာအဲ့တော့ဒီနှစ်ကြောင်းရေးဖို့လို့လေဒီနှစ်ကြောင်းရေးပြီးတော့ပြီးပြီ installation အဆင်နော်ထွက်လိုက်တော့မယ် okay အဲ့ဒါဆိုရင်ပြီးတော့ terminal ကိုပြန်ဖွင့်လဲ super batch rc ဆိုပြီးတစ်ခါ run ပြီးလိုက်ပေါ့နော်ဒါဆိုရင်တော့ရပြီပေါ့ okay အဲ့ဆိုနောက်ထပ်သင်ခန်းစာတစ်ခုတော့မယ်